帮忙的那个，这个。Hello。那啥味？咱们啥地方？啥味？都蛮喜欢，觉得那么多味道。我都蛮不喜欢的，你用的也是了。哈哈，都蛮不喜欢。谁这么高？我太大了，没得不了。我他妈来背什么？背什么？他啥味了？没啥了。finish 变的做了啥？哦，蛮难，只有难一撇多。明个来吧，先。有土来嘛？包啥？你比较弄啥吧嘞？耶嘞！来得了，得多哎。婆婆嘞，奶奶。我那姨妈姐，我那姨妈啥吃呢？今天他们来排队，哎呀，啥不要？他们都啥呢？不管你搞呢，吃的里边的要素，别的要素的，哟，干锅。阿妈呢？哎呀，没注意呢，阿妈。来嘞。给他吃，给他吃。嗯？哦，没事，你说，啊，豆沙嘛。啊哈哈，上沙嘛。鸡鸭嘛，得牛逼，得牛逼，得牛老贵呀。哎呀，谁的哪高呢？哎呀，吃不高呢。啊，蹦的呀，一抬的蹦的没露来，一来蹦的没露来，一来呢蹦的也没得来呢，什么事？来分下来的。今天也破了。老钱了哇！吃不高呢，累嘛啦，你又叽叽叽老呢，吃的。哎呦，老啊，我嘞，可以啊，累嘛嘞，可以啊，要要要要。哎呀，那可以啊，累嘛，你都啊，吃都没搞不老的。那可以啊，你吃的嘛，累嘛，都马上掉完血，但你还没饱。来，吃的，累嘛，明天搞那么高嘞，那那么。吃的，吃的呗。阿爸，阿爸。吃的了，公公吃的。吃的了，公龙吃的，路上又吃的。阿爸阿爸，嗯，老钱阿爸嘞，我来吧哈，没几把呢，好，这里啊，你妈安排。嗯，老钱怎么心情那边有心情？吃的点是可以的呀，哦，都来零嘛的啊，是吧？
ားလေးရပ်ပြီးအလုံးလေးတွေလောက်ကြမယ်စားလာလေးရပ်ပြီးစားလာလေးရပ်ပြီးအလုံးလေးတွေလောက်ကြမယ်ဒါလေးကိုဒီမှာထားလိုက်မယ်ညီပဲလဲနေနေကျွေးပါအော်ဘိုင်းကတော့မပြည့်ဘူးလို့ခံစားရတယ်ဟုတ်တော့ညာနေပါစားနိုင်ဝိုင်း break pack ဝိုင်းတော်တော်များနေ break pack ဝိုင်းတော်နေမှာနေရနေရနိုင်ရကြဒီကားပြီဟုတ်မင်းလေးဆိုင်ပြီးညနေညာအပိုင်ရက်ထွက်လာဟဲ့အိမ်ကြီးကကြက်သားညညာစစ်တော့ကောက်လို့ရရသူကသဘောပေါက်လားအဲ့မှာမတန်တဲ့ရက်ထွက်လာကိုပါကိုစားခိုင်းကိုပါကိုဟုတ်ကဲ့ဆုရီဆုရီစားခိုင်းဆုရီဆုရီပြင်ခိုင်းကိုဖြုတ်ဖြုတ်ဖြုတ်မင်းဖြုတ်ပါရအဲ့လေမစားဘူးမစားဘူးပြောတဲ့ဟာကိုကြတော့စားစားပါမစားပါမအဲ့စားပါမစားပါမနဲ့စားပြီးတော့ပြီးလဲပြီးတော့ break pack ဝါတော့အမတော်တော့မတော်တော့အမတော်တော့တက်တက်မဲ့တင်ရအောင်စိတ်ဒုက္ခပေးရဟုတ်အဲ့နဲ့ကျွန်တော်စင်ကောင်းပြတာတမင်းလေးစားနေနေကြည့်နေတော့တော့မပါရတော့မပါရအေးကိုကငါကိုကြောင်ကိုကြောင်ကိုတီးလို့မစားပဲနဲ့ဒီမှာဒီကနေတန်တစ်ချောင်းရဲ့ချက်မျိုးတော့အင်းရှင်အင်းရှင်ဥစော်ပါလုံးနေလဲဆိုဥစော်ပဲဥစော်မကြဲဥစော်နားထောင်နေကမြင်နေတယ်ဟုတ်ကဲ့ဒီကံခံတတ်ပြုတ်ကြမယ်ဆက်ဆက်ဆက်လိုက်ဆက်လိုက်ဘလို့ပြင်းကြီးကောင်လေအဲ့အဲ့ချက်မျိုးကြီးကလေကြီးကောင်လေဥစော်အပင်ကလေးတော့လေဒိုက်တော့လို့ရတယ်ကဲဒီပါဗျာဒီမှာဟိုရအောင်တောင်းတင်ပါတောင်းတင်ဒါအင်းမကြဲအင်းဘယ်အင်းဘယ်မှာမောသားစိတ်ကိုရောက်လို့မဲမုံတော့လာအပင်အတန်ကြီးပါလေဒီကွာကြောက်လားမင်းပဲကြောက်ဘူးပါမင်းတို့ပါဗျာအေးနော်အတန်ကြီးမင်းတို့ရတတ်ကြီးဟုတ်တယ်မင်းရတော့သူတကယ်တက်သွားတာသူတကယ်တက်သွားတယ်ဒီပေါ်ရပြီဒီမောတော့ခေးပြန်ပါဦးတော့ခေးပြန်အောင်နော်ဒီကောင်ငဲအောင်မြောင်းဝိုင်းနေတော့ပြန်ပါเดี๋ยวให้ขึ้นนะเดี๋ยวพูดเดี๋ยวไปนะจะรีบไปมาผมไม่มาเดี๋ยวจะอยู่อยู่อ่ะจ้าล่ะโคชิงโคชิงเนี่ยตัวตะเกยนี่ดาเลยนี่ถ้ามีที่สิงก็ล่ะเจสบอกอ่ะบ่าวป่ะเจสบอกอ่ะว่าไม่ใช่ป่ะโหไม่ได้ดิก็จุ๊ยเนี่ยฮัลโหลไปผิดตัวแล้วกูมากูทันจุ๊ยอสาชวนเนาะเรอัธแมအထမကစ်စင်နေတယ်အလောက်ဆိုကြည့်ကောင်းမမရဲ့အထမကစ်စင်နေတယ်ဟိတ်ဝိုင်းတာဒီနေကလည်းခံပြရအောင်ခံပြလိုက်အောင်ညနေတချင်းဟိုပေါက်ပတ်တဲ့ဟောင်းသွားပြီးနန်းကြီးနေသေးတယ်ခပတ်ပါလေပေါက်ပတ်တော့ခပတ်တော့ဘာလဲဦးစွာလေဘာတိရှော်လာလားတော့ကလေးကိုပြောနေတာရှော်လာလားလေဟောဘယ်သူကရှော်နိုင်မလဲဟဲ့စင်တော့ရှော်နိုင်ဘူးငါတို့တော့ဟုတ်တယ်။နင်ဟိုဦးတော်ရှိတော့ဒီနေ့တော့ပတ်တဲ့ဟာကိုလျှော်ဖို့ဒီကလာသူ့ဝတ်တော့သူမလျှော်နိုင်ဘူး။ငါတော့ဘလို့ပြည့်လိုက်လည်းမသိဘူးလား။ငါတော့လည်းဟုတ်လား။မှစကားပြောနောက်ကြီးလာပဲ။နောက်ဆက်မှပြောတော့ငါကနားအောင်မှ။ဟုတ်ပါပြီ။လားနေငါမှလည်းရောမှသူ့ပါသူရှိတယ်။ဒီအိတ်ကြီးကလည်းဟုတ်ပါပြီ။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 ဟုတ
ไอ้เช่นมาตัวละไอ้เช่นมาสกายตัวละเนี่ยไอ้ลูกอ๋อติชูเล่เตยละกูยังอ๋อตะหยอดตะคนเปียวเนี่ยตู้มาโหเปเป้หน้าเป้เฉยไม่รู้เปียวอ่ะมาไม่ดีเลยมาอม่าอ๋อสาเนี่ยติชูติชูก็ไม่ใช่มา